ဣသရင်းနယ်မြေကိုကျော်ပြီးခုအခါအရှေ့အလယ်ပိုင်းဒေသတွင်ပြည်ပခါရီပိုကြီးထွားလာပါတယ်။2023ခုနှစ်အောက်တိုဘာ9ရက်နေ့မှာဟမတ်စစ်သွေးကြွတွေဟာဣသရင်းနိုင်ငံနဲ့ဝင်ရောက်ပြီးဣသရေး1200လောက်ကိုတပ်ဖြတ်ခဲ့တယ်လို့250ကျော်ကိုလည်းတစားကန်အဖြစ်ဖမ်းဆီးသွားပါတယ်။အဲ့ဒီနောက်ပိုင်းဣသရေးဟာဂါဇာဒေသထဲဝင်ရောက်ပြီးတော့ဟမတ်စ်တွေကိုရှင်းလင်းရာကနေပါလက်စတိုင်းတောင်းချီတည်ဆုံးခဲ့တယ်လို့ခုအခါလေဗနွန်နိုင်ငံကဟစ်စ်ဘိုလာစစ်သွေးကြွတွေကိုပါလေကြောင်းကနေတိုက်ခိုက်ပြီးတော့ဟစ်စ်ဘိုလာခေါင်းဆောင်ကိုပါတုတ်တင်နိုင်ခဲ့တာကြောင့်ဒီစစ်သွေးကြွတွေကိုအဓိကထောက်ပံ့အားပေးသူအီရန်ကအစ္စရေးကိုရော့ကက်ဒုံးတွေနဲ့ပစ်ခတ်တိုက်ခိုက်လာပါတယ် This is a significant escalation by Iran ကပြဿနာပိုလျှောက်လာအောင်လုပ်တာပါ Israel နဲ့အတူရပ်တည်ဖို့လဲကျွန်တော်တို့ဘက်ကအလားတူဆောင်ရွက်ဖို့လိုလာပါပြီIsrael ကိုပြစ်ခတ်တိုက်ခိုက်မှုတွေအတွင်းအသေးအပြောက်ရှိတယ်ဆိုတာမျိုးအခုချိန်ထိတော့မကြားရသေးပါဘူးဒီလိုကြီးထွားလာနေတဲ့ပြည်ပခါတွေဘယ်လိုအဆုံးသတ်မှာပါလဲ There's no clear indication that either Israel ဘက်ကရော Hamas ဘက်ကပါစစ်ပွဲအဆုံးသတ်နိုင်မဲ့လမ်းကြောင်းကိုရှာနေကြတဲ့ပုံမျိုးမတွေ့ရပါဘူးအချိန်ကာလတစ်ခုအထိဆက်လက်တိုက်ခိုက်နေကြမဲ့ပုံပါတန်တမာရေးပိုင်းမှာအိုင်ယာလန်၊နော်ဝေး၊စပိန်အပါအဝင်ကမ္ဘာနိုင်ငံပေါင်း140ကျော်ကပါလက်စတိုင်းကိုပြည်ထောင်တစ်ခုအဖြစ်သတ်မှတ်ထားသလိုဟမတ်စ်နဲ့ဟစ်စ်ဘိုလာကိုအပြီးတိုင်ချေမှုမဲ့အစ္စရေးရဲ့ကြိုးပမ်းအားထုတ်မှုကိုအာရက်တွေကလက်ခံမှာမဟုတ်ဘူးလို့နိုင်ငံရေးအကဲခတ်တချို့ကသုံးသပ်ပါတယ် It's hard for me to believe that the Saudis, the Emiratis, the Bahrainis, Hezbollah နဲ့ Hamas မရှိတဲ့ရက်ဒေတာဟာပိုပြီးကောင်းမွန်တဲ့ရက်ဒေတာမျိုးဖြစ်တယ်ဆိုတာမျိုး Saudi, UAE, Bahrain နဲ့တခြားနိုင်ငံတွေကယူဆလိမ့်မယ်လို့ကျွန်တော်မထင်ပါဘူး။တစ်ချိန်တည်းမှာပဲ Islamic အုပ်စုတွေဖြစ်တဲ့ Somalia က Al Shabaab, IS နဲ့ Al Qaeda တို့ကလည်း Hamas ကိုအတူယူလာနိုင်တာပါ။What has happened as we look at October 9th ရက်နေ့ကသွေးပြက်ဖွဲ့စီးနင်းတိုက်ခိုက်မှုနောက်ပိုင်းဖြစ်ပွားလာခဲ့တာတွေကိုဆက်ဆက်ကြည့်မယ်ဆိုရင်ဒီအဖွဲ့တစ်ခုချင်းစီဟာသူတို့ရည်မှန်းချက်အတွက်နိုင်ငံရေးအရာရှုပ်ထွေးအောင်လုပ်ခဲ့တာကိုတွေ့ရပါလိမ့်မယ်။ဘယ်အစိုးရလက်ထက်မှာပဲဖြစ်ဖြစ် American ရဲ့ Israel ပေါ်မူဝါဒကတော့ပြောင်းလဲမှာမဟုတ်ဘူးဆိုတာအကဲကက်တွေကထောက်ပြသွားတယ်။ Iran ဘက်က Israel ကိုပစ်ခတ်တဲ့ပယ်ရင်းတက်ဒုံးတွေကို American ဘက်ကကူပစ်ချပေးခဲ့ပါတယ်။We must be crystal clear. American ပြည်ထောင်စုကအစ္စရေးနဲ့တူရပ်တည်ပြီးပြည်ဝထောက်ခံအားပေးမယ်ဆိုတာကိုမယုံမရှိပါနဲ့ The United States is fully supportive of Israel. Joe Biden ရဲ့သမရတက်တန်ပြီးဆုံးဖို့လာပိုင်းအလို Israel Hamas စစ်ပွဲနှစ်ပတ်လည်နီးကပ်လာချိန်မှာပဲအရှေ့အလယ်ပိုင်းဒေသမှာကူးစက်နေတဲ့စစ်မီးတောင်မကြခင်မှာခြုံငိမ့်မှုအလားလာတော့မတွေ့ရသေးဘူးလို့အခဲခတ်တွေကသုံးသပ်ပြောဆိုပါရခင်ဗျာ